ကျွန်တော်ဒေါက်တာဝင်းကိုကိုပါမကွေးသက်တက်ကတူကဆရာတယောက်ဖြစ်ပါတယ်ကျွန်တော်ဒီ presentation ဟာကျွန်တော်ရဲ့ပထမဆုံး presentation ဖြစ်ပါတယ်လိုအပ်ချက်တည်ရှိရင်ချိုတင်ပြီးတော့ထောက်မှတ်မရစီအဲကျွန်တော်ဒီ presentation ရဲ့ခေါင်းစဉ်ကတော့ 12 lead ECG ဖြစ်ပါတယ်အာဒီ presentation ဟာပထမဆုံး introduction presentation ဖြစ်ပါတယ်အာဒီ12 ECG ကိုပြောရတဲ့အကြောင်းရင်းကတော့ကျွန်တော်ရဲ့ undergrad ကျောင်းသားတွေ house officer တွေ medical officer တွေဟာသူတို့ရဲ့ ECG ငယ်ကြည့်ရှုတဲ့စွမ်းရည်တွေတိုးတက်လာစေဖို့နောက်တစ်ခါဒီ self learning လုပ်တဲ့အခါမှာကျွန်တော်ရဲ့ဒီ video presentation တွေအထောက်အကူပြုစေဖို့ဆိုပြီးတော့ပြုလုပ်ခြင်းဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်ရဲ့ introduction ပြီးမှလည်းဆက်လက်ပြီး presentation တွေဆက်လုပ်ဖို့လည်းကျွန်တော်ကြိုးစားပါမယ်။အဲကျွန်တော်နဲ့အတူတူဒီ 12 ECG introduction မှာဘာတွေကျွန်တော်တို့သိရှိဖို့ကြိုးစားကြမှာလဲဆိုတဲ့အခါကျတော့ဒီ 12 ECG ဆိုတဲ့စကလုံးအသုံးနှုန်းကဘယ်လိုဖြစ်လာလဲဆိုတာဟုတ်ပါပဲ။ကျွန်တော်တို့ဟာနှလုံးကို 12 different views or angles ကနေကြည့်ရှုမယ်အပိုင်းဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကဒီ 12 lead ECG ဆိုတဲ့ terminology ကိုသုံးနှုန်းချင်းဖြစ်ပါတယ်ဒီ lead 12ခုမှာကျွန်တော်တို့ကအပိုင်းနှစ်ပိုင်းခွဲပြီးတော့ပြောပါမယ်နံပါတ်1ကတော့ axial lead C ဖြစ်ပါတယ်နံပါတ်2ကတော့ precordial lead C ဖြစ်ပါတယ် axial lead ဆိုတာကတော့ကျွန်တော်တို့က limb lead C ဖြစ်ပါတယ်နှလုံးကိုကျွန်တော်တို့ဟာရှေ့ပိုင်း frontal plane ကနေပြီးတော့ကြည့်ရှုခြင်းဖြစ်ပါတယ်။နောက်ပိုင်းမှာပုံနဲ့ကြာပါမယ် frontal plane ကိုဘယ်လိုကြည့်ပါလဲဆိုတဲ့အခါကိုနောက်တစ်ခါကျတော့ axial lead ဆိုပြောတဲ့အတွက်ကြောင့်ကျွန်တော်တို့ဟာ axis 6ခုကနေပြီးတော့ကြည့်ခြင်းဖြစ်ပါတယ်။နောက်တစ်ခုကတော့ precordial lead ဆိုခေါ်တဲ့ chest lead ဖြစ်ပါတယ်။ဒါကတော့နှလုံးကို transverse plane ကနေပြီးတော့ကျွန်တော်တို့ဟာကြည့်ရှုခြင်းဖြစ်ပါတယ်chest leads မှာကျွန်တော်တို့ကနှလုံးကိုကျွန်တော်တို့က6နေရအမြင်6ခုကနေပြီးတော့ဒီ precordium ရဲ့ပေါ်ကနေပြီးတော့ကြည့်ရှုခြင်းဖြစ်ပါတယ်ဘာလို့ကျွန်တော်တို့က 12 lead ECG interpretations ကိုလိုအပ်ရတာလဲဆိုတော့နှလုံးဟာကျွန်တော်တို့ကသိရှိတော့တဲ့အတိုင်းပဲendocardium myocardium pericardium ဆိုပြီးတော့ရှိပါတယ်ဒီ 12 ECG ဟာကျွန်တော်ကနှလုံးရဲ့ conduction system ကြီးရဲ့ထုတ်လွှတ်လိုက်တဲ့ electrical impulse တွေကိုကျွန်တော်တို့က ECG pattern တွေအနေနဲ့ပြောင်းလဲပြီးတော့ကျွန်တော်တို့ကကြည့်ရှုတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကတက် diagnosis အနေနဲ့ကျွန်တော်တို့သုံးနိုင်တဲ့အခါကျတော့ body ကိုကျွန်တော်တို့ detection လုပ်နိုင်တယ်ဆိုတော့တက် conduction system ကြီးရဲ့ abnormality တွေကိုလုပ်နိုင်ပါမယ်အဲ့ခါကျတော့ myocardium abnormality တွေကိုလုံနိုင်မယ် pericardial disease တွေကိုလုံနိုင်မယ်ဒါအပြင်ကျွန်တော်တို့က metabolic abnormality တွေကိုလည်း ECG မှာ detect လုပ်နိုင်ပါမယ်ဒီ 12 ECG interpretation ကိုသိရှိခြင်းဖြင့်ကျွန်တော်တို့က advancement in treatment ကိုကောင်းကောင်းကြီးအသုံးချနိုင်ပါမယ်အဲဥပမာဆိုပါစို့ကျွန်တော်တို့ဟာimmediate action ယူရမယ့်အရာတွေဆိုရင်မြင်မြန်ယူလို့ရတော့ရနိုင်ပါမယ်ဥပမာ arrhythmia တွေ acute coronary syndrome တွေဆိုရင်စောစောစီစီ detect လုပ်နိုင်မယ် treatment ပေးနိုင်မယ် referral လုပ်ပေးနိုင်မယ်လို့ကျွန်တော်တို့ကရည်ရွယ်ပြီးတော့ဒီ 12 ECG interpretation ကိုပြုလုပ်ပါတယ်နောက်တစ်ခုကတော့ battered interpretations လာကျွန်တော်တို့က investigations တွေကိုပြုလုပ်တဲ့အခါကျလို့ရှိရင်investigation alone နဲ့ပဲကျွန်တော်တို့လူနာကိုယောဂနာမည်တက်မယ် treatment ပေးမယ်အဲ့လိုလုပ်လို့မရှိပါဘူးလူနာရဲ့ history physical examination စတာတွေနဲ့ကျွန်တော်တို့အလုံးခြုံငုံသုံးသပ်ပြီးတော့မှကျွန်တော်တို့ diagnosis and treatment ပေးပါတယ်စကထုတ်လိုက်တဲ့ဒီECGဒါမှဟုတ်ဆက်တချို့ဆက်တရားကြတော့ကျွန်တော်တို့ကတစ်ခါလေ interpretation မှာပါပြီးသားပါတစ်ခါလေးတိုင်းဒီဆက်ကထုတ်လိုက်တဲ့ ECG interpretation ကိုယူပြီးတော့ပဲကျွန်တော်တို့က action taken လုပ်ကြတဲ့လူတွေရှိပါတယ်အဲသို့တော့ကျွန်တော်ကတော့
လူနာကို manage လုပ်တဲ့အခါကျလို့ရှိရင်not relying too much on investigation result ကျွန်တော်တို့ဒီ patient ဆို as a whole အနေနဲ့ကြည့်မယ်ဒါကြောင့် better interpretation အတွက်ကိုကျွန်တော်တို့ကရည်ရွယ်ပါတယ်အဲ့တော့ပထမဆုံးကျွန်တော်တို့ကဘာကိုကွက်ကွက်ပြပြပြီးရမလဲဆိုတဲ့အခါကျတော့ electrodes ရဲ့ lead cell ကိုကွက်ကွက်ပြပြပြီးရပါမယ်Electrode ဆိုတာကဘာလဲဆိုတဲ့အခါကျတော့ which detect the electrical impulse released from the heart ပါကျွန်တော်တို့နှလုံးကထုတ်လုပ်လိုက်တဲ့ electrical impulse တွေကိုကျွန်တော်တို့ကECG machine ကနေပြီးတော့သိဖို့အတွက်ကျွန်တော်တို့ကလုပ်တဲ့ຢာတွေဖြစ်ပါတယ်ကျွန်တော်တို့electric ဒီ ECG မှာelectrodes ဆူဆူပေါင်း10ခုပါပါတယ်extremities မှာ4ခုရှိမယ်။ now chest ပေါ်မှာ4ခုရှိပါမယ်။ဒါကြောင့် four electrodes four limb electrode ရှိမယ်။နောက်ကကြတော့ six chest electrode ရှိပါမယ်။limb electrodes 4ခုက left arm မှာတစ်ခုတက်မယ်။နောက်တစ်ခုက right arm မှာတစ်ခုတက်မယ်။ now left foot မှာတစ်ခုတက်မယ်။ right foot မှာတစ်ခုတက်မယ်။ကျွန်တော်တို့သိထားတဲ့ယူနေကြအတိုင်းပဲကျွန်တော်တို့ electrode စီမှာဒီလိုကာလာကုတ်တွေပါပြီးသားဖြစ်ပါတယ် limb electrode စီမှာအဲဒီမှာညာဘက် arm မှာဆိုရင်အနီးညာဘက် right foot မှာဆိုရင်အနက် left arm မှာဆိုရင်အဝါ left foot မှာဆိုရင်အစိမ်းဒီလိုမျိုးကာလာကုတ်တွေပါပြီးသားပါညာနီးညာနက်ဘဲဝါစိမ်းဆိုတော့ကျွန်တော်တို့မှတ်လေ့ရှိရရပါနောက်ခါကျတော့ precordian ပေါ်မှာကျွန်တော်တို့ electrode 6ခုရှိပါတယ် V1 ကနေ V6 ပါသူတို့မှလည်း color code တွေပါပြီးသားဖြစ်ပါတယ်ကျွန်တော်တို့ပြောနေကြနီဝါစိညူနက်ခရမ်းဆိုပြီးတော့ပြောလို့ရှိပါတယ် color code နဲ့တန်းစီပြီးတော့ placement electrode placement တွေလောက်သွားပါတယ်အခုပိုကောင်းလာတဲ့ခါကျတော့ဒီ electrode စီပေါ်မှာတခါတဲ့ number တွေတက်ပြီးသားဖြစ်ပါတယ်ဒါကြောင့်ဒီအရာတွေသိပြီးတော့မမှတ်လဲရပါတယ်။သို့တော်လည်းတချို့ ECG အဟောင်းနေမှာတော့electric ဒီ number တွေမပါတဲ့ခါကျရင်ပေါ့ဒီညာနီညာနက်ဘဲဝါစိမ့်နဲ့ဒီနီဝါစိမ့်ညုံနဲ့ခရံကိုမှတ်ထားတာကကျွန်တော်တို့အတွက်ပိုကောင်းပါတယ်။ဒီ electrodes 4ခုကနေပြီးတော့ကျွန်တော်တို့ကheart ကနေပြီးတော့ထုတ်လွှင့်လိုက်တဲ့ electrical impulse ကိုဒီ ECG machine ကနေပြီးတော့ records လုပ်တယ်ဒီ signals တွေကိုသူတို့ကဘာဖြစ်ကြောင်းလဲလိုက်လဲဆိုတဲ့အခါကျတော့ wave form တွေဖြစ်ကြောင်းလဲလိုက်တယ်ကြောင်းလဲလိုက်ပြီးတော့ထွက်လာတဲ့ ECG paper ပေါ်မှာမြင်ရတဲ့ wave form တွေကိုကျွန်တော်တို့က lead cell လို့ခေါ်ပါအဲ့တော့ပထမဆုံးကျွန်တော်တို့က hexaceous lead cell အကြောင်းကိုစပြောပါမယ် hexaceous lead cell ဖြစ်ဖို့အတွက်ဆိုလို့ရှင်ကျွန်တော်တို့ကextremity တွေပေါ်မှာ electrodes ကို3ခုပဲလိုအပ်ပါတယ်။ညာဘက် electrodes ကိုကျွန်တော်တို့ကမလိုအပ်ပါဘူး။ညာဘက် electrodes and right foot က electrodes ကိုမလိုအပ်ပါဘူး။ဒီ right foot က electrodes ကဘာအတွက်သုံးတာလဲဆိုတော့သူ့ကိုဘယ်လိုခေါ်လို့ရှိလဲဆိုတော့ ground electrode လို့လည်းခေါ်ပါတယ်။ဘာဖြစ်လဲဆိုတော့ဒီတခြား electrodes တွေက electrical potential တွေကို detect လုပ်နေတဲ့အချိန်မှာသူ့ရဲ့ electrical potential grounded လုပ်လိုက်တဲ့အတွက်ကြောင့်သူ့ကို ground electrode လို့လည်းခေါ်တယ်။နောက်တစ်ခုက neutral or reference electrode လို့လည်းခေါ်ပါတယ်။ဒါဆိုရင်ကျွန်တော်တို့က electrode ဘယ်နှခုကြံခဲ့လဲဆိုတော့3ခုကြံခဲ့ပါတယ်။ right arms, left arms နဲ့ left foot မှာကြံခဲ့ပါတယ်။ဒီ electrode 3ခုကိုကျွန်တော်တို့ကကြည့်ပြီးတော့ကျွန်တော်တို့က list 6ခုကိုကျွန်တော်တို့ကlist 6ခုဖြစ်ပေါ်ပေါက်လာပါတယ်။ဒီ listlimb leads 6ခုကိုကျွန်တော်နှစ်ခုပြန်ခွဲပါတယ် standard limb leads တွေနဲ့ augmented limb leads တွေဆိုပြီးခွဲပါတယ် standard limb leads တွေက lead 1 2 3 ပါ augmented limb leads တွေက lead avr avl avf နဲ့ avr avl နဲ့ avf ပါဒီ right foot air electrode ကိုငါဘာအတွက်လောက်တာလဲဆိုတော့ကျွန်တော်တို့ဒီ artifact တွေ short ချဖို့ electrical disturbance တွေ short ချဖို့တိုက်ခေါ်လာလုပ်ထားခြင်းဖြစ်ပါတယ်။ဒီအဲ့ဒီတော့ကျွန်တော်တို့ဒီ standard limb ဒီ electrode 3ခုကနေပြီးတော့ standard limb leads 3ခုဘယ်လိုဖြစ်လာတယ်လဲ augmented limb leads 3ခုဘယ်လိုဖြစ်လာလဲဆိုတာကို start ပြီးတော့ကြည့်ကြည့်နော်။ lead 1 lead 1ဖြစ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ
left arm မှာရှိရဲ electro ရဲ right hand မှာရှိရဲ electro ရဲနှစ်ခုဒီ electrical potential difference နှစ်ခုဖြစ်အောင်ကျွန်တော်တို့က ECG machine စာပြုလုပ်ပါတယ် left arm electro ကို positive ဖြစ်အောင်ထားလိုက်ပါတယ် right hand electro ကို negative potential ဖြစ်အောင်ထားပါတယ်ဒီ potential difference နှစ်ခုကိုပုံမှန်မူတည်ပြီးတော့ကျွန်တော်တို့က lead one ကို display လုပ်ပါတယ်အဲ့တော့ကျွန်တော်တို့က left arm စနေပြီးတော့ကျွန်တော်တို့ကကြည့်တာဖြစ်ပါတယ်နှလုံးဒါပေမဲ့နှလုံးရဲ့ဘက်ဘက်ချမ်းကနေဖြစ်တဲ့အတွက်ကြောင့်သူ direction ဒီဘက်ဘက်ကိုရောက်ပါလိမ့်ဒါက lead one ဖြစ်တာပါပြန်လည်ပြောပြပါမယ် lead one ဖြစ်ချင်တာဒီ left arm မှာရှိတဲ့ electrical potential ကို positive ထားမယ် right arm ဆိုင်ရှိတဲ့ electrical potential negative ထားပြီးသူတို့ရဲ့ potential difference ကိုခြားနာချက်ပေါ်မူတည်ပြီးတော့ကျွန်တော်က lead one ကို display လုပ်ခြင်းဖြစ်ပါတယ်နှလုံးကိုဘက်ဘက်ကနေကြည့်ရှုခြင်းဖြစ်ပါတယ်သူရဲ့ direction ဒီ to the left ပါ lead two lead to the left foot မှာရှိနေတော့electrode ဆို general positive ဖြစ်ထားပါတယ် right arm မှာဖြစ်နေတော့ electrode ကို negative ဖြစ်ထားပါတယ်အဲတော့နှလုံးကိုကျွန်တော်တို့ဟာဘယ်ကနေကြည့်ရှုနေတာလဲဆိုတော့ left foot ကနေပြီးတော့ right arm ကိုနှမ်းကြည့်တာဖြစ်ပါတယ်သူ့ရဲ့ direction ဒီ to the left foot ပါနှလုံးကိုအောက်ခြေကနေကြည့်နေတာဖြစ်ပါတယ်ဒါ lead 2ဖြစ်လာတဲ့ပုံစံမှာနောက်တစ်ခုကတော့ lead 3ဖြစ်လာတဲ့ပုံစံမှာ lead 3ဒီ left foot မှာရှိနေတော့ electrical potential ကို positive ရအောင်ထားတယ် left arm မှာရှိနေတဲ့ electrode ကို electrical potential negative ဖြစ်အောင်ထားတယ်သူတို့ရဲ့ difference ဆိုပုံမူတည်ပြီးတော့ဒီ lead 3ဟာ display ဖြစ်လာခြင်းဖြစ်ပါတယ်ကျွန်တော်တို့ကနှလုံးကို lead 3ဒီနှလုံးကို left foot to left arm ကြည့်တာပါနှလုံးအောက်ခြေကနေကြည့်ခြင်းဖြစ်ပါတယ်သူ့ရဲ့ direction က towards the left foot ပါအဲတော့ကျွန်တော်တို့က standard limb lease ကဒီလိုပုံစံနဲ့ဖြစ်ပေါ်လာခြင်းဖြစ်ပါတယ်ဒါကြောင့်သူတို့က potential difference ဒီ body မှာ attach လုပ်ထားတဲ့ electrical electrodes နှစ်ခုရဲ့ potential difference ပိုးနှစ်ခုကိုခြားနာပြီးတော့ချစ်လာ displace လုပ်လာတဲ့ lead စီမို့လို့ကျွန်တော်တို့ကသူတို့ဘာလို့ခေါ်လိရှိလဲဆိုတော့အများအားဖြင့် bipolar lead စီလို့ခေါ်လိရှိပါတယ်။ဒါကြောင့်ကျွန်တော်တို့ကသို့တော်လည်းတကယ်အမှန်ကျွန်တော်တို့ခေါ်မယ်ဆိုရင်တော့ standard limb lead စီလို့ခေါ်မှာပို့ပြီးတော့အမှန်ပါတယ်။ဒါကြောင့် standard limb lead စီရဲ့ limb lead ဘယ်နှခုရှိလဲလို့မေးရင် standard limb lead 1 2 3ရှိပါမယ်။ 1 ဒီနှလုံးကိုဘယ်ဘက်ကနေကြည့်ခြင်းဖြစ်ပါတယ် limb standard limb leads 2နဲ့3ဒီ left foot ကနေပြီးတော့ကြည့်နေခြင်းဖြစ်ပါတယ် 2 ဒီ right ဘက်ကိုကြည့်ခြင်းဖြစ် right ဘက် right arm ဆို negative ထားပြီးကြည့်ပါတယ် 3 ဒီ left arm ဆို negative ထားပြီးကြည့်ပါတယ်အော်တော့2နဲ့3ဒီနှလုံးကိုဘယ်ကနေကြည့်နေတာလဲဆိုတော့အောက်ခြေကနေပြီးတော့ကြည့်နေခြင်းဖြစ်ပါတယ်။ဒါကြောင့် limb standard limb leads lead 1 ဒီ lateral aspect of the heart ကနေကြည့်နေတာပါ။ lead 2နဲ့3ဒီ inferior aspect of the heart ကနေပြီးတော့ကြည့်နေတာဖြစ်ပါတယ်။ hexagonal limb leads ရဲ့ဒုတိယပိုင်းကတော့ augmented limb leads ပါ။augmented limb lease ကိုကျွန်တော်က3ခုခွဲပါတယ် AVR AVL နဲ့ AVF ပါဒီမှာ EV ဆိုတဲ့အဓိပ္ပာယ်ဒီ augmented voltage ကိုဆိုလိုခြင်းဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့က body ကို attach လုပ်ထားတဲ့ electrode က limb electrode 3ခုပဲယူပါမယ် right arm မှာရှိနေတဲ့ electrode left arm မှာရှိနေတဲ့ electrode နောက်ခါကျတော့left foot မှာရှိနေတဲ့ electrode သုံးခုကိုယူပါမယ်ယူတဲ့ခါကျတော့ဒီတစ်ခါကျတော့ each electrode ဒီအကုန်လုံးကိုကျွန်တော် positive ထားပြီးယူပါမယ် ပ
voltage ထားပြီးယူတဲ့အခါကျတော့ electrical difference ထားဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီမလုပ်လဲဆိုတော့နှလုံးကိုကျွန်တော်တို့က negative impulse အနေနဲ့ထားယူလိုက်ပါတယ် center နှလုံး center ထားရယ် negative impulse အနေနဲ့ယူလိုက်ပါတယ်ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ Wilson central terminal လို့ခေါ်ပါတယ်ဒါကြောင့်နှလုံးကို negative ထားပြီးတော့ body မှာ electrode တွေကို body မှာ attach လုပ်နေတဲ့ electrode တွေကို positive ထားပြီးယူပါတယ်။ဒါကြောင့် body မှာ attach လုပ်ထားတဲ့ electrode ရဲ့ potential difference ကိုယူတာမဟုတ်ဘဲနဲ့pole ကတစ်ခုတည်းဖြစ်နေတဲ့အတွက်ကြောင့်သူတို့ unipolar linearly တွေလို့လည်းခေါ်တဲ့စာအုပ်တွေရှိပါတယ်။သို့တော်လည်းနောက်ပိုင်းကျတော့ဘယ်လိုသတ်မှတ်လဲဆိုတော့unipolar linear unipolar lead ဆိုတာမရှိဘူး electrical potential နှစ်ခုမရှိတဲ့နဲ့ကျွန်တော်တို့က lead တွေကို display လုပ်လို့မရဘူးအဲ theoretically အရာ Wilson central terminal လို့ခေါ်တဲ့ဒီ heart ကိုကျွန်တော်တို့က negative input အနေနဲ့ယူထားခြင်းဖြစ်တဲ့အတွက်ကြောင့် it is a kind of the bipolar leads ပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကသူတို့ကိုတိတိကျကျခေါ်မယ်ဆိုရင်တော့ augmented linear lead တွေလို့ခေါ်ပါမယ်ဒါဆိုလို့ရှိရင်left arm ကနေပြီးတော့ positive potential ထားမယ် central terminal Wilson central terminal negative ထားရင်ကျွန်တော်တို့ရဲ့ lead စီ AVL ကိုရပါမယ် augmented voltage from left ပါ right answer electrode ကို positive potential ထားမယ် heart Wilson central terminal ကို negative ထားရင်ကျွန်တော်တို့ဒီ AVR ရပါလိမ့်မယ် augmented voltage from right ပါ foot ကိုကျွန်တော်တို့ကLeft foot ကိုကျွန်တော်တို့က positive ထားမယ် and Wilson central terminal negative ထားပြီးကြည်တာဒီကျွန်တော်တို့က AVF ရပါမယ် augmented voltage from foot ဖြစ်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနှလုံးကို augmented limb leads 3ခုရပါမယ်ဒါကြောင့်ကျွန်တော်တို့ကအားလုံးပေါင်းလိုက်လို့ရှိရင် standard limb leads 3ခု augmented limb leads 3ခုရရှိသွားပါပြီနှလုံးကို axis 6ခုကနေကျွန်တော်တို့ဒီ hexaxial lead တွေလို့ခေါ်ပါမယ်အဲ့တော့ဒါပထမဦးဆုံးကကျွန်တော်တို့ကဒါ standard limb lead တွေဖြစ်ပါတယ် lead 1 lead 2 lead 3ကျွန်တော်တို့ကpaper အရ theoretical အရဆိုလို့ရှင်တော့ဒါကျွန်တော်တို့က trial ရဲ့ Eithoven's trial ဆိုခေါ်ပြီးတော့ကျွန်တော်တို့ကကြည့်ကြကြည့်တဲ့အခါကျတော့တကယ်တကယ်ကနှလုံး machine ကနေပြီးတော့ကြည့်တဲ့အခါကျလို့ရှင်ကျွန်တော်တို့က left hand ကနေပြီးတော့ right hand ဒီလိုတဲတဲကြီးမကြည့်ဘလို့ကြည့်ရလဲဆိုတော့ left hand ကနေနှလုံးကိုသွားမယ် right hand ကိုကြည့်မယ် left foot ကနေပြီးတော့နှလုံးကိုသွားမယ် right hand ကိုကြည့်မယ်နောက်တစ်ခုကကြတော့ right left foot ကနေပြီးတော့သွားမယ်နှလုံးကိုသွားမယ် left arm ကိုကြည့်မယ်ဆိုတဲ့အခါကျတော့ဒါဒီလိုကြည့်တဲ့အခါကျတော့ဒီလိုပုံစံ triangle ပုံတိုင်းပြီးတော့ဖြစ်မလားဒါဆိုရင်ကျွန်တော်တို့ကသူ့ axis အင်းလို့ယူလို့ချင်းကျွန်တော်တို့ကဒီ central terminal ကနေပြီးတော့ဆင်းယူမယ်ဆိုလို့ရှိရင်ဘယ်လိုပုံစံနဲ့ညံမယ်ဆိုတော့ဒါဒီ lead 1ဖြစ်လာ lead 2ကဒီလိုဖြစ်လာတဲ့အကြောင်း lead 2ဒီဒီလိုဖြစ်လာ lead 3ဒီဒီလိုဖြစ်လာဒါဆိုရင်အပေါ်မှာကျွန်တော်တို့ချင်းချင်း lead 1 lead 2 and lead 3ဒီလိုဖြစ်လာပါမယ်အဲခုနကကျွန်တော်တို့ရဲ့ augmented limb lead စီမှာကြတော့ဒါ AV VL ဒါ AV AV R ဒီအောက်ကနေတက်တဲ့ကြီးမှာ AV F ဒါဆိုရင်ဒီနှစ်ခုကိုပေါင်းလိုက်တဲ့ခါကြလို့ရှိရင်ကျွန်တော်တို့မြင်မှုနေကြဖြစ်တဲ့ဒီပုံရပါလိမ့်မယ်နှလုံးကို axis 1 2 3 4 5 6 6ခုကနေကြည့်ပါတယ်နောက် frontal plane ကနေကြည့်တယ်ဒါကြောင့်သူ့ hexaxial lead စီလို့ခေါ်မယ်ဒါဆိုရင် lead 1ကကျွန်တော်တို့အဒီမှာ0 to +180 degree တဲ့ဝင်ပါမယ်နောက်တစ်ခါကျတော့သူ့ကို perpendicular တက်တက်ကြည့်တာဘာဖြစ်မလဲဆိုတော့ AVF ဖြစ်ပါလိမ့်မယ်ဒါအောင်မှတ်ထားခြင်းဖြင့်ဘာဟုသည့်ဘာမှာသွားအသုံးလို့လဲဆိုတော့ကျွန်တော်နှလုံးရဲ့ axis ကိုကြည့်တဲ့အခါကြာလို့ချင်းဒီ lead နှစ်ခုကိုကြည့်ပါမယ်ဆိုတော့တစ်ခုကိုတစ်ခု perpendicular ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်က axis ကိုတွက်ထုတ်ရတဲ့အခါမှာလွယ်ပါတယ်အဲ့တော့ပြန်ရိုးရိုးချင်းချင်းလေးပြန်ကြည့်မယ်ဆိုတော့ lead 1 lead 2 lead 3ဒီကောင်းနေသည်ကျွန်တော်ကဘာ၄လဲဆိုတော့ standard
name lead စီဖြစ်ပါတယ်။အာဒီ lead 2ရဲ့ degree အဲ့တော့ဒီအောက်ကိုရောက်ရင်သူက positive ပါ။အပေါ်ရောက်ရင် negative ပါ။ဒါသက်ဒီ positive ပါ။ညာဘက်ဒီညာဘက်ဒီပေါင်း0 to 180ဟုတ်အဲဒါလည်း positive ပါ။ဆိုတဲ့အခါကျတော့ဒီအောက်ကအာဒီဒီမှာ area -130 abf က +90 abr က +210ဒါရီအမှတ်နိုင်မှတ်ပါအမှတ်နိုင်လို့ရှိရင်တော့ကျွန်တော် exit စီဘက်တော့တိတိကျကျပြောလို့ရပါလိမ့်မယ်အမှတ်မှတ်နိုင်ပြီဆိုရင်တော့ခုနအတိုင်းပါပဲ lead 1ကနှလုံးကိုတဲတဲကြီးနေတယ်ဒါဆိုရင်သူက0ဖြစ်ပါလိမ့်မယ် abf ကနှလုံးကို down meter ကြီးလိုက်တယ်ဒါဆို90အောက်ကို positive ရအောင်ကြည့်ရတဲ့တော့ဒါဆိုတော့ positive ဖြစ်တယ်။ဒါဆိုလို့ရှိရင် ABF နဲ့ sorry 2နဲ့1လည်းတည်ပါပြီဆိုရင်ကျွန်တော် standard link လीဆိုပြန်ပြီးတော့မှတ်ကြည့်ရင်ဒီကောင်ကဒီတက်တက်မှာပါရှိနေဆိုတော့ ABF ရှိ။ဟိုဘက်ဒီဘက်ကိုကျွန်တော်က30 30กว่า30 30กว่ามั้ยဆိုတော့ဒီဘက်က60ဖြစ်မယ်။ဒီဘက်က120ဖြစ်မယ်။ဒါဆိုကျွန်တော်မှတ်ရတယ်ပါလေ။နောက်တစ်ခါကျတော့ဒီညံမှာပါရှိနေလဲဆိုတော့ lead မှာရှိနေ။ဒါဆိုရင်အပေါ်30ပေါက်မယ်ဆိုတော့ဒီဘက်မှာဒါ30အပေါ်ရောက်ရင်တော့ negative ဒါဆိုရင် area -30 တကယ်ဆွဲလိုက်ဒါ +180 ဖြစ်နေတယ်။ဒါဆိုရင် 30 ပေါက်လိုက် +210 ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ hexadecimal leads ရဲ့ degree ကိုမှတ်လို့ပြောရလိမ့်မယ်လို့ယူဆပါတယ်။ဒုတိယ link တွေကတော့ဒုတိယတစ်ပိုင်းကတော့ကျွန်တော်တို့ precordial link စီအကြောင်းကိုကျွန်တော်တို့ပြောပြပါမယ်။အဲ့တော့ precordial link တွေဆိုတာကကျွန်တော်တို့က precordial electrodes တွေကနေပြောယူပြီးတော့ကြည့်ပါတယ်။ precordial electrodes တွေကယူကြည့်တဲ့အခါကျလို့ရှိရင်သူတို့ဒီလေအဲ unipolar link တွေလို့တုံးကြတာမျိုးရှိပါတယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဒီ transformer ထန်ထားတဲ့ electrode ဆို positive အနေနဲ့ပဲထားတယ်ဒီ wilson central terminal ဆို negative အနေနဲ့ထားတယ်ဒါပေမဲ့theoretically ရ unipolar lead စီဆိုတာမရှိဘူးလို့ပြောတဲ့အတွက်ကြောင့် precordial lead စီနဲ့ bipolar lead စီလို့သုံးလုံးရပါတယ် precordial lead စီထွက်လာဖို့အတွက်ကြောင့်ကျွန်တော်တို့ဒီ precordial electrode chest electrode စီကိုနေရာတိတိကျကျထားဖို့လိုအပ်ပါတယ်ဒါကြောင့်ပထမဆုံးကျွန်တော်တို့ကဒီ star name ကို anatomy ကိုသိရပါမယ် star name ကကျွန်တော်တို့3ခုပါမယ် part 3ခုပါမယ် manubrium star name ပါမယ် body ပါမယ် C5 process ပါမယ်ဒီ manubrium star name ဒီနေရာလေးကိုဘာလို့ခေါ်လဲဆိုတော့ jugular notch လို့ခေါ်ပါမယ် jugular notch ကနေပြီးတော့အောက်ကိုတက်တဲ့ကျွန်တော်တို့ဆန်းလာလို့ချင်းပထမဆုံးဖုနေတဲ့ angle လေးတွေ့ပါလိမ့်မယ်အဲ့ဒါကိုကျွန်တော်တို့ကနာမည်3မျိုးရှိပါတယ် standard angle ဒါနောက်တစ်ခါကျတော့ angle oblique နောက်တစ်မျိုးကတော့ manubrium star နဲ့ joint လို့ခေါ်တဲ့နေရာပါအဲ့နေရာဒီကျွန်တော်တို့ကဘာလဲဆိုတော့ second rib insert လုပ်တဲ့နေရာပါအဲ့ဒီနေရာကိုရှာပြီးတဲ့အနက်တမျိုးရှာပြီးွားတဲ့အခါကျဒီဒါဒီနေရာလေးပါ second intercostal သူ့ရဲ့အောက်မှာရှိတာဒီ second intercostal space ဖြစ်ပါတယ်ဒါ second intercostal space ကနေပြီးတော့ space တိုင်းဆင်းသွားမယ် third intercostal space ဒီကောင်ကြီး fourth intercostal space ဖြစ်ပါမယ်အဲကျွန်တော်တို့ဒီ electrode chest electrode စီကို placement လုပ်တဲ့အခါကျလို့ရှင်နေရာတိတိကျကျလုပ်ဖို့ကျွန်တော်တို့ကလိုအပ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကနှလုံးကိုဒီangle of view စနေတိတိကျကျကြည့်ဖို့လိုအပ်ပါတယ်။နောက်တော့ placement မှားသွားတဲ့ခါကြလို့ရှိရင်ကျွန်တော်တို့ရဲ့ waveform တွေကပုံပြတ်သွားပါမယ်။အဲ interpretation လုပ်ရတာချွတ်ချော်သွားတဲ့နေရာကြီးရှိပါလိမ့်မယ်။ဒါကြောင့်ကျွန်တော်တို့က placement စထားကြည့်ရမှာပါ။ကျွန်တော်တို့ဒီ chest electrodes or precordial electrodes 6ခုရှိပါတယ်။ V1, V2, V3, V4, V5, V6. နာသူရဲ့ကာလာကုတ်တရားအနီအဝါအစိမ်းညိုအနက်ခရမ်းဆိုပြီးလာပါမယ် V1 ဘယ်လိုထားမလဲဆိုတဲ့ခါကျတော့ကျွန်တော်က fourth intercostal space ရဲ့ right sternal border မှာကပ်လျက်ရထားပါမယ် V2 ဒီ fourth intercostal space left sternal border မှာကပ်လျက်ထားပါမယ် V2 placement ပြီးသွားပြီဆိုတော့ねကျွန်တော်က V4 ကို place လုပ်ပါတယ် V4 ကိုကျွန်တော်ကဘာမှထားမလဲဆိုတဲ့ခါကျတော့fifth intercostal space မှာထားပါမယ်။ fifth intercostal space ကျွန်တော်တို့ဒီဘယ်နေရာမှာထားမှာလဲဆိုတော့ mid clavicular line အတိုင်းဆွဲချလာပြီးတော့အဲ့နေရာမှာထားပါမယ်။အဲ့ဒီ
to ne before ne midway မှာကျွန်တော်တို့ဒီ p3 ကို place လုပ်ပါတယ်အ backward နဲ့ကျွန်တော် placement ထားပါတယ်ပြီးတာနဲ့ကျွန်တော် b5 v6 ကိုသွားပါတယ် b5 v6 ကကျွန်တော် same plane along the b4 ပါအဲ့ခါကျတော့ကျွန်တော်တို့ကဘယ်လိုသွားမလဲဆိုတဲ့ခါကျ anterior axillary line မှာကျွန်တော်တို့က b5 ကိုထားပါတယ် anterior axillary line ဆိုတော့ကျွန်တော်က anterior axillary 4နဲ့4 out မှာထားမှာဖြစ်ပါတယ်နောက်ကကျ v6 v6 ကကျတော့ along the line of the v4 မှာထားပါတယ်အဲသူ့မဟုတ်ဘယ်နေရာမှာထားမှာလဲဆိုတော့mid axillary line မှာထားပါမယ် mid axillary line ဆိုတာ anterior axillary 4နဲ့ posterior axillary 4ရဲ့ midway မှာထားခြင်းဖြစ်ပါတယ်ဒီနေရာပါအဲဒါဆိုလို့ရှိရင်ကျွန်တော်တို့က electrode စီကိုကျွန်တော်တို့က placement ထားလို့ရပါပြီဒီမှာဒုက္ခတွေ့ရတာကကျွန်တော်တို့ကအယံဝရတယ်နောက်ကကြတော့ကျွန်တော်တို့က hairy ဖြစ်တယ် hairy ဖြစ်ရင်ကျွန်တော်တို့က shaving လုပ်သင့်ရင်လုပ်ရပါမယ်အနောက်တစ်ချက်ကကြတော့ breast tissue အယံကြီးရယ်အဲ့ဒါမျိုးဆိုလို့ရှိရင်တက်နိုင်သမျှကျွန်တော်တို့ကဒီ placement ကိုဒီ anatomical position တိုင်းထားဖို့ကျွန်တော်တို့ကစူးစမ်းသင့်ပါတယ်တခါတလေကြလို့ရှိရင်လိုအပ်တဲ့ခါကြလို့ရှိရင်ဒီ prepodial alert leads ကိုကျွန်တော် extend လုပ်ပါတယ်20 ECG extension လုပ်ပါတယ်ဒါဆိုရင်ကျွန်တော်ရဲ့ team leader တွေဒါမှမဟုတ်လို့ရှိရင် post graduate candidates တွေ senior တွေကနေပြီးတော့ကျွန်တော်တို့ command ပေးပါတယ်ဒီ right lead ဆွဲလိုက်ပါ posterior leads တွေဆွဲလိုက်ပါဆိုပြီးတော့ပြောပါတယ်အဲ့ခါကြလို့ရှိရင်ကျွန်တော်ရဲ့ placement တွေပြန်ပြီးတော့ပြင်ရပါတယ်ကျွန်တော် right precordial lead တွေကိုဆွဲတော့မယ်ဆိုလို့ရှိရင် it is a mirror image of the left precordial leads ပါဒါကြောင့်ကျွန်တော်တို့က left တွေကိုအကုန်လုံး right လုပ်လိုက်ရပါတယ်ဥပမာဆိုလို့ရှိရင် v1r ဆိုလို့ရှိရင် fourth intercostal space left sternal border and it is the fourth intercostal space right sternal border ဆိုကျွန်တော် v2 ဖြစ်မယ်v3 r v4 r v5 r v6 ဆာဒီတိုင်းပဲသွားပါတယ်ဒီ right precordial lead ဆိုကျွန်တော်ဆွဲခိုင်းနေဆိုတာဘာလို့သိချင်တာလဲဆိုတော့ rv infarction ကိုသိချင်တဲ့ခါကြလို့ရှင်ဆွဲခိုင်းပါတယ်ဒါနောက်ပိုင်းကျရင်ကျွန်တော်တို့ဆွေးနွေးပါအောင်မယ်နောက်တစ်ခါကျတော့ posterior precordial lead တွေပါ posterior precordial lead ဆာ posterior chest wall မှာထားပါတယ်ကျွန်တော်တို့က v7 v5 v7 v8 v9 ဆိုပြီးထားခြင်းဖြစ်ပါတယ် v7 ကတော့ကျွန်တော်တို့က same horizontal plane as the v6 အတိုင်းမှာကျွန်တော်တို့ဘာမှထားမှာလဲဆိုတော့ left posterior axillary line မှာထားပါတယ် left posterior axillary line ဆိုတာကျွန်တော်တို့ကဒီ posterior axillary 4နေရာမှာထားခြင်းဖြစ်ပါတယ် v8 ဒီကျွန်တော်တို့က v6 ရဲ့ plane same plane အတိုင်းပဲထားပါတယ် tip of the scapula အောက်မှာထည့်တယ်ထားပါတယ် v9 ဒီကျွန်တော်တို့ဒီ v6 ရဲ့ plane အတိုင်းပဲထားပါတယ် spine ရဲ့ lateral border လေးမှာထားပါတယ် left parasternal region မှာထားပါတယ်အဲဒါကျွန်တော်တို့ဒီ 12 ECG ကို extend လုပ်ခြင်းကိုပြောပြခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ precordial lead စီက limb lead စီလိုပဲနှလုံးကိုဘယ်လိုကြည့်ရလဲပေါ့သူကကျွန်တော်တို့က transverse plane နဲ့ကြည့်ခြင်းဖြစ်ပါတယ် precordial lead ကအထရန်ဆာပလိန်းနဲ့ကြည့်တဲ့အခါကျတော့ကျွန်တော်တို့ကနှလုံးရဲ့ anatomy နဲ့ relate လုပ်ကြည့်ရအောင်ပါ။ဒါကျွန်တော်တို့ကနှလုံးရဲ့ဒီနေရာပါ။ chest wall နဲ့နှလုံးနဲ့ relate လုပ်တဲ့နေရာပါ။ဒီကောင်ဒီ right atrium ပါ။ဒီကောင်ဒီ RV ဒီကောင် RV ပါ။ဒီကောင် LV ပါ။အဲ့တော့ကျွန်တော်တို့က chest electrode ရဲ့ placement ဆိုတာ V1 V2 V3 V4 V5v6 အဲ့တော့ v d ခုနပြောသလိုပေါ့ဒီ electrode စီက positive electrical potential အနေနဲ့ထားပြီးတော့ wilson central terminal နဲ့ကိုကျွန်တော်က negative အနေနဲ့ထားတဲ့အခါကျတော့နှလုံးဝင်အခြေနှလုံးကိုဝင်ကြည့်ခြင်းဖြစ်ပါတယ်ဒီအခါကျတော့ v1 နဲ့ v2 ဒီဘာကိုသွားကြည့်ရလဲဆိုတော့ septum ကိုကြည့်တာပါsubtan ကိုကြည့်တာပါဒါကြောင့်သူတို့ကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ subtan leak စီလို့ခေါ်ပါတယ် v1 နဲ့ v2 v3 နဲ့ v4 v3 နဲ့ v4 ဒီဘာကိုကြည့်ရလဲဆိုတဲ့အခါကျတော့ anterior aspect of the left ventricle ဆိုကြည့်ရပါ not anterior aspect of the heart ပါဒါ anterior aspect of the heart it is the anterior aspect of the left ventricle ပါဒါကြောင့် v4 နဲ့ v3 နဲ့ v4 ကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ anterior leak စီလို့ခေါ်ပါတယ်
Now the chakra V5 and V6. V5 and V6 is lateral aspect of the left ventricle. Chidava, that down to the V5 and V6 go laterally xilocova. Dinia matano as of V1 and V2 go general septal lead xilocova. V3 and V4 go anterior lead xilocova. V5 and V6 go lateral lead xilocova. Tavi me. ဒီမှာ variation က V2 ဒီလဲဒီ anterior ကိုလှမ်းကြည့်ပါတယ် V4 ကလည်း lateral ဘက်ကိုလှမ်းကြည့်ပါတယ်ဒါကြောင့်ခါလီကြလို့ရှိရင် V3 V4 မှာ abnormality လဲတွေ့တယ် and V2 မှာလည်း abnormality တွေ့တယ်အဲအထဆိုလို့ရှိရင် it doesn't mean that septal has also the pathology ပါအဲသူက anterior ကိုလှမ်းကြည့်နေသူမှာပါ pathology ဖြစ်လာအဲထိုနည်း၎င်းပဲ B5 B6 pathology မှာ abnormalities တွေ့တယ် and also there is abnormalities in P4 it doesn't mean that there is also pathology in the anterior left ventricles ဆိုတော့သူကဒီ B5 lateral လှမ်းကြည့်ခြင်းကြောင့်လည်းဖြစ်ပါတယ်အဲဒါဆိုလို့ရှိရင်ကျွန်တော်တို့ precordial lead စီဒီနှလုံးကိုဘယ်လို view နဲ့ကြည့်လဲဆိုတာကိုသိပါပါပြီဒါက6 view ဒီဟိုဘက်က limb lead ဆာ6 view view အလုံးပေါင်းလိုက်ရင် 12 view ဆိုကြည့်တာပါဒါကြောင့်ကျွန်တော်တို့ဒီစုစုပေါင်း12 leads ECG ကိုရရှိဒါကအနှစ်ချုပ်ပါကျွန်တော်တို့ကနှလုံးကို plane နှစ်ခုအနေကြည့်ပါတယ် limb lead စီဒီကျွန်တော်တို့ဒီ frontal plane ဒီအပြာဝိုင်းလေးအနေကြည့်ပါတယ် chest lead ဆိုတော့ precordial lead စီဒီအနီးဝိုင်းnee wide transverse planes အနေကြည့်ပါတယ်ဒါဆိုရင်ကျွန်တော်တို့အားလုံးပေါင်းပြီးကြည့်လိုက်တဲ့အခါကျလို့ရှင်နှလုံးရဲ့အောက်ဘက်ကနေကြည့်နေတာက223 AVF ဖြစ်ပါတယ်အဲနှလုံးကိုဘယ်ဘက်ကနေကြည့်နေတာနှလုံးကိုဘယ်ဘက်ကနေကြည့်နေတာဒီ1 AVL နဲ့V5 V6 ဖြစ်ပါတယ်နှလုံးကိုညာဘက်ကနေကြည့်နေတာဒီ AVR ဖြစ်ပါတယ်။နှလုံးကို subtalar ကနေကြည့်နေတာဒီ V1 V2 ပါ။နှလုံးကို left ventricle ရဲ့ anterior aspect ကိုကြည့်နေတာ V3 V4 ဖြစ်ပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဒီ 12 leads ECG ရဲ့ 12 views ကိုမြင်ပြီးစပါတယ်။အဲ့တော့ကျွန်တော်တို့က12 leads ECG ကိုကျွန်တော်တို့ဒါဆွဲရခါကြရင်ဒီပုံစံထွက်ပါလိမ့်မယ်ကျွန်တော်တို့ကဒါ ECG papers ကဒါက4 channels လို့ခေါ်ပါ1 2 3 4ပါအဲ့တော့ဒီ number 4ဒီကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ rhythm strip လို့ခေါ်ပါတယ်return strip ကိုကျွန်တော်တို့ကဗာသုံးလိရှိလဲဆိုတော့ lead ကို2သုံးတာရှိရဲနောက်တစ်ခါကျတော့ V1 ကိုသုံးတာရှိပါတယ်။အများအားဖြင့်တော့2ကိုပဲသုံးပါတယ်။ဘာကြောင့် lead 2ကို return strip နဲ့သုံးမဲ့အခါကျလဲဆိုတော့ P wave ကဲ view ကိုကောင်းကောင်းမြင်ရလို့ပါ။ဒါနောက်ပိုင်းမှာပြန်လဲဆွေးနွေးပါအောင်မယ်။အဲ့တော့ V1 ကိုကျွန်တော်တို့ကဘယ်ချိန်ကျရင် return strip အနေနဲ့ကြည့်တာပိုကောင်းလဲဆိုတော့ van der Branch plot စီမှာကြည့်တာပိုကောင်းပါတယ်။အဲ့တော့ဒီတချို့ ECG set တွေကဒီလို one channels တစ်ခုပဲပါတယ် one channels တချို့ကျနှစ်ခုပါ it's a two channels တချို့ကတော့three channels ပါတာရှိပါတယ်ဒါကြောင့်ကိုစီယုံကသုံးတဲ့ ECG set ပေါ်မှာမူတည်ပြီးတော့ channels တွေအများကြီးရှိပါမယ် four channels ဆိုရင်တော့ကျွန်တော်တို့က ECG paper အသုံးပြုမှုချွေတာလို့ရတာပေါ့နော်ဒါဆိုရင်ဒီ ECG paper ပေါ်မှာကျွန်တော်တို့ကျွန်တော်တို့12 views ကိုကျွန်တော်တို့ကတ်ကြည့်အောင်အဲဒါဆိုရင် lateral view ဒီ1 AVL V5 V6 inferior ဒီ2 3 AVF subtalar ဒီ V1 V2 V3 V4 ဒီ anterior ဖြစ်ပါလိမ့်ဒါဆိုရင်ကျွန်တော်တို့နောက်ပိုင်း ECG ကြည့်တော့မယ်ဆိုလို့ရှိရင် view တွေကိုဒီလိုပုံစံနဲ့မြင်ပြီးကြည့်လိုက်မယ်လို့ကျွန်တော်ယူဆပါတယ်အဲ့တော့ကျွန်တော်တို့ကဒီ electro တွေတက်မယ် ECG တက်မယ်ဆိုတော့ ECG machine ကိုဖွင့်လိုက်တာနဲ့ဒီ ECG machine ကဘာလုပ်လဲဆိုတဲ့အခါကျခဏလေးတော့
signal acquiring loan နေတယ် လို့ ခေါ် ပေါ့ သူက signal ရသွားပြီ ဆိုတာ ਨੇ သူက beat ဒီ heart ရဲ့ဒီ electrical cycles တစ်ခုချင်းတစ်ခုချင်းဆိုတော့ real time ပေါ်ပြဖို့တော့ကြိုးစား real time ဆိုတော့အခုဖြစ်နေတာကိုချက်ချင်းပေါ်ပြဖို့ကြိုးစားပျော်ပါဖို့ကြိုးစားရခါမှာသူက step တွေအများကြီးရှိရယ်ဒီ ECG machine ကလောက်တာရယ်ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ live acquisition ဆိုခေါ်တယ်ဒါမှဘာတွေပါလဲဆိုတော့ signal တွေကိုဒီ skin electrodes တွေကနေပြီးတော့ collect လုပ်လိုက်တယ်အပြီးအဲ့ collect signal တွေကိုပေါင်းမယ် amplifier ဒီဒီသင်္ချာနည်းတွေနဲ့တွက်လိုက်တယ်ဆိုတော့ကျွန်တော်တို့က analog signal တွေရအဲ့ဒါကိုကျွန်တော်တို့က digital signal တွေဖြစ်အောင်ဖြောင်းဒီလို wave form ဖြစ်အောင်ကျွန်တော်တို့က user interface မှာပေါ်အောင်သူတို့ကပြန်လုပ်ပေးရပြန်လုပ်ပေးတဲ့အခါကျတော့ကျွန်တော်တို့ကမလိုလားအပ်တယ်ကျွန်တော်တို့က wave တွေရှိရယ်ကျွန်တော်တို့နှလုံးကပဲဒီ action potential တွေပေါ်တာမဟုတ်ဘူးเนาะကျွန်တော်တို့ mass source ရှိတာပေါ့နောက်တခြားဘီနာကunwanted signal စီရှိအဲ့ဒါတွေကိုကျွန်တော်တို့ filter လုပ်ချလိုက်ရတယ်။ဒါကြောင့်ကျွန်တော်တို့ ECG set မှာကျွန်တော်တို့ filter ပါတယ်။ normal ဆိုလို့ရှိရင်ကျွန်တော်တို့ jittering wave တွေနောက်မှာ light ပေါ်နေတာမျိုးတွေရှိတတ်တယ်။ဒါကြောင့်ကျွန်တော်တို့က filter လောက်လုပ်ပြီးတော့မှကျွန်တော်တို့က data ကို transform လုပ်ရတယ်။ဒီမှာတချို့ECG set စီမှာကျတော့ analysis ပါတယ်။ဒါတစ်ခါလေးတော့ analysis ထုတ်တဲ့ခါကြလို့ရှိရင်တော့ analysis signal analysis ဆိုတာပါပြီးတော့ထုတ်ရတယ်။ဒါကြောင့်ဒါကတော့ကျွန်တော်တို့ ECG set တစ်ခုကနေပြီးတော့ဒီ waveform ကိုဘယ်လိုပြောင်းလဲဆိုတာ။ဒါကြောင့်ကျွန်တော်ခဏလေးတော့စောင့်ကြည့်ရတယ်။ခဏဆက်ဖို့ဖွင့်ရင်တော့ waveform အပေါ်မှာမဟုတ်။ဒါကြောင့်ခဏစောင့်ကြည့်ဖို့လိုအပ်ပါတယ်။ဒီခါကျတော့ကျွန်တော်တို့ ECG ကိုဘယ်လိုဆွဲမလဲ။ဘယ်လိုဆွဲအဲ့ခါကျတော့တကယ်တကယ်ကျွန်တော်တို့ကဆေးရုံတစ်ခုနဲ့တစ်ခုကဘာမလို့กว่าလဲဆိုတော့ကျွန်တော်တို့ဆက်กว่าဆက်กว่าတဲ့ခါကျတော့ ECG ဆွဲဖို့တော့ကျွန်တော်တို့ကဆေးရုံတိုင်းမှာဒီကိုရဲ့ standard operation procedures ရေးပြီးတော့လုပ်ရင်ကျွန်တော်တို့ကပိုအဆင်ပြေတယ်ဒီ SOP လို့ခေါ်တဲ့ standard operation procedures ရေးတဲ့အလေးချင်းကကျွန်တော်နိုင်ငံမှာပို့ပြီးတော့လိုအပ်တယ်လုံလဲလုံတဲ့နဲ့ဒါသူများတွေကဒါတွေလုံနေတာဆယ်စုနှစ်တည်းကြာနေတဲ့အချိန်မှာကျွန်တော်တို့ကဒါကိုအခုမှဘာလုံးလောက်ကစနေရတဲ့သဘောဖြစ်တာပေါ့နော်။ဒါကြောင့်ကျွန်တော်တို့က standard operation procedure ရေးပြီးတော့သူ့ဆက်နဲ့သူနောက်ကသူ့ protocol နဲ့သူလုံချင်းအားဖြင့်ကျွန်တော်တို့ကပို့ပြီးတော့အဆင်ပြေမယ်လို့ယူဆပါတယ်။ဒါကျွန်တော်တို့ encourage လုပ်တာပါ။ကျေးဇူးအများကြီးတင်ပါတယ်။